အရင်တော့ဆိုရင်65ကိုကြည့်ရတာအရင်ရှက်တယ်ပြောအခုကျောအလူတွေများရောက်ဝိုင်းကြည့်ကိုကရှိနေအိမ်မှာဆိုမိသားစုနဲ့65ကိုမကြည့်တတ်ဘူးလေအရင်ရှက်ဖို့ကရှက်ပါတယ်ကျွန်တော်ကကျွန်တော်အဲ့ TV မှာပြန်မြင်ရကျွန်တော်ရှက်တယ်တယ်ကျိုးဆောင်တာလုံးနေတော့နည်းတော့ရှက်ပါတယ်ဒါမဲ့65လေးကိုကြည့်ရတယ်ပီတိဖြစ်တာပေါ့နော်အော်ကြိုက်တင်တယ်လေဒီဂျီကားမျိုးမချင်ကျွန်တော်လူပညာသမားမဟုတ်ဘူးဘာလို့လဲဆိုတော့ဒီစကားကကြတော့ဟိုအရန်လေးပြိသက်တွေကိုဟင်းကောင်းတစ်ခွက်ကျွေးထားတယ်ပြီးတော့ရှေ့တုန်းကရိုက်တဲ့ဟာတွေကလေလုံးဝမိတ်ကမလင်းရဘူးတရုပ်ဆောင်နေရာလဲလွန်ကျွန်ထွက်နေလို့မရဘူးတဘာဝတိုင်းတရုပ်ဆောင်ရတယ် over လဲလုံးနေလို့မရဘူးနောက်ပြီးတော့ဇလန်းဇက်အင်ကလည်းမိုက်တယ်ပြီးတော့ဇွန်ဘီကဇွန်ဘီဆိုတာဒီမှာအရင်တော့လည်းရိုက်ဖူးနဲ့ရိုက်ဖူးမှာကျွန်တော်သိမသိဘူးဒါပေမဲ့အခုဇွန်ဘီကောင်မှာချစ်ချစ်လေးလေးရိုက်နိုင်တဲ့အတွက်အရန်ကောင်းတယ်ပေါ့နော်အဲကျွန်တော်ရိုက်ချင်တာပါဗျာဟုတ်ကျွန်တော်လာမယ်ကျွန်တော်ကြည့်နေတယ်လူလည်းကြည့်တယ်လူလည်းကြည့်အကုန်ကြည့်ရတော့အဲ့လိုမျိုးပေါ့အတူကခိုးရတာပေါ့နော်ဝင်းကြီးပူကရတာပေါ့နော်ကျွန်တော်ဝင်းကြီးဆိုအဲ့လိုမျိုးဆိုအမြဲတမ်းကြည့်ဖြစ်ပါတယ်ဘာလို့လဲဆိုပြီးရင်ကျွန်တော်ဗီဒီယိုလည်းကြည့်ဖြစ်တယ်ပေါ့မေးသွားတဲ့ဂျူရီရဲ့ဗီဒီယိုလည်းကြည့်ဖြစ်တယ်ပြီးတော့ရင်းတော့တယောက်ရဲ့စိတ်ရဲ့ပြီးတော့ခံစားမှုရဲ့ကျွန်တော်နားလဲပါတယ်အားလုံးလည်းအမှန်တမ်းပေါ့အခုလိုဖြစ်နေတဲ့အခြေအနေတွေလည်းအားနာပါတယ်ဒီလားဟိုလူတွေရဲ့ခံစားချက်ကိုလည်းကျွန်တော်ထည့်ပြီးတော့ကျွန်တော်တို့ဝင်ခံစားကြည့်ရအောင်နော်ဝင်ခံစားကြည့်တော့ဟိုနားလဲပါတယ်လို့အဲ့ဒီသူတို့ရဲ့အခက်ခဲလေးတွေဒင်းတော့တွေရဲ့ဒီပြဿနာလေးတွေဟောပြီးတော့တခုခုဆိုအမားမခံတာလေးမှားလို့ရှိရင်လည်းဒီတင်းတော့ပုံမှာအပေါ်ကဖီးလိုက်ပေးတက်ကဖီးလိုက်ဖြစ်နေရမျိုးလေးတွေကျွန်တော်တွေ့ရတယ်ပေါ့နော်အဲ့တော့လည်းကျွန်တော်ဟိုအဲ့ဒါလေးလေ့လာမိပါတယ်ပေါ့နော်အဲ character တက်ကတော့ကျွန်တော်အဲ့ဒင်းတော့လေးတွေကိုကျွန်တော်ကြည့်ပြပါတယ်ဗျာဟုတ်အဲ့ဒါကြောင့်လည်းကျွန်တော်တို့ကဇညုံးဆောက်ကြီးပေးပြီးတော့ဇညုံးဖတ်တဲ့အချိန်မှာအဲ့ character မှာဘာဖြစ်မလဲပေါ့နော်အဲ့ဒါရော character ပေါ်ကိုဟိုကြည့်ရတာပေါ့နော်ဘလို့ပုံစံမျိုးတွေတော့မယ်ဟိုသတင်းတော့ဆိုမတူဘူးညာသတင်းတော့တယောက်ရဲ့ပုံစံတွေရတယ်မတူရအောင်လေဒူးကစိတ်တွေအများကြီးပဲကျွန်တော်ဆိုအခုမေမိုးမြောင်တင်ပေးရဲ့ပုံစံတွေကျွန်တော်ဆိုအခုဆိုပိုလေးလာဖြစ်တယ်ဗျာအဲတစီပေါင်းတဲ့လူမှလည်းစိတ်ချင်းမတူတဲ့လူတွေအများကြီးပဲကျွန်တော်တို့တော့မှမနဲ့ဒီစိတ်ဖြစ်ရင်ညနောက်တစ်စိတ်ဖြစ်နေဆိုလေးတော့လေးလာရတာတအားကိုဒါမဲ့တစ်ခုပဲပေါ့ကိုရေးဆွဲထားတဲ့အယုတ်ပေါ်မှာနောက်တစ်မျက်နှာလှန်တဲ့အချိန်မှာလည်းအဲ့ဒီရုပ်တိုင်းထပ်ဖြစ်နေရမယ်ပေါ့နော်အဲ့လိုလွဲလို့မရဘူးအဲ့ဒါလေးကိုသတိထားပါဗျာလဲလို့တော့မရှိပါဘူးဘာလို့လဲဆိုတော့ကျွန်တော်အနုပညာသမားဖြစ်တဲ့အတွက်ကြောင့်အနုပညာသမားစစ်စစ်တော့အခုအချိန်မှမဖြစ်သေးပေမဲ့အနုပညာသမားစစ်စစ်ဖြစ်ဖို့အတွက်ကျွန်တော်တို့စူးစမ်းနေရတဲ့အတွက်ကြောင့် character မျိုးစုံပုံပေါ်ခြင်းပါလေပိုလိုမျိုးကြီးလာလို့ညင်းလိုက်ရတဲ့ဟာမျိုးတော့ကျွန်တော်မလုပ်ချင်ပါဘူးကိုယ်ပေးတဲ့ character ပေါ်မှာကြာရတာဝင်အောင်အကောင်းဆုံးဆန်းဆောင်ထမ်းဆောင်မယ်ပေါ့မကြိုက်တဲ့ character မျိုးတော့မရှိပါဘူး feeling လည်းလုပ်ဘူးလားပဲကြာကူလီကောင်လေးလည်းလုပ်ဘူးလားပဲအဲဆိုတော့ဘာမှမဖြစ်ပါဘူးအဲ့ဒါဒါကပရိသတ်ပဲပရိသတ်ကိုယ်အနုပညာပဲကြည့်မှဆိုတော့လေပရိသတ်ကိုဂျင်းတဲ့ character တော့လက်မခံဖြစ်ဘူးပေါ့နော်အဲတကယ်ကောင်းတဲ့ဟာမျိုးပေါ့ပုံစံကွဲထွက်တဲ့ကျွန်တော်ကိုလည်းပြောင်းလဲစီမဲ့ဟာကျွန်တော်ကြိုးစားမဲ့ဟာမျိုးဆိုတော့လက်ခံပြပါတယ်ဒါပေမဲ့တော်တော်များများအခုငင်းခဲ့တာဆိုဘာမှသိမရှိသလောက်ပဲဗျာဟုတ်အဲဒါကတော့အများကြီးပဲပေါ့နော်ဆိုတော့ဒီမှာတော့သတင်းတော့မှာသတင်းတော့၃မျိုးရှိရဲ့ဆိုတော့ကျွန်တော်ရင်းနှီးဆရာဝန်တွေအများကြီးလုပ်ခဲ့ပြီဒါပေမဲ့ဆရာဝန်တယောက်တော့ကြောင့်မလို့ကောင်းတဲ့ဆရာဝန်ရှိသလိုဆိုးတဲ့ဆရာဝန်ရှိရဲ့အဲယူသွင်းတဲ့ဆရာဝန်တခုရှိသလိုသိမယူသွင်းတဲ့ဆရာဝန်ရှိရဲ့ချမ်းသာတဲ့ဆရာဝန်ရှိသလိုဆင်းရဲတဲ့ဆရာဝန်ရှိရဲ့အများကြီးပဲကာရက်တာကတော့ကိုလိုမျိုးကြီးအကြမ်းမြင့်ကြံတာတော့သိမရှိပါဘူးဒါပေမဲ့အများကြီးကြံနေတယ်ကာရက်တာကကျန်သေးလားလို့တော့မေးလို့မရတဲ့ပုံစံမျိုးပါပဲဟုတ်အမတ်တရားတော့မိတ်ကက်မလင်းရတာမှန်မကြည့်ရတာလုံးဝမှန်မကြည့်ရအောင်လုံးဝမိတ်ကက်မလင်းအောင်ခဏကြည့်မှာပေါ့ကျွန်တော်စပင်းနေဆိုထိုးထိုးထောင်းထောင်းနဲ့စီးချင်းသလိုစီးထားတာလေအဲအဲ့ဒါအမတ်တရားပဲဘာလို့လဲဆိုတော့ရိုက်တာလည်းလုံးဝလွတ်လပ်တဲ့လူငယ်တယောက်ပဲအပြင်ကအတိုင်းပဲဖြစ်နေရမယ်ဘာမှမိတ်ကက်လည်းမလိုချင်ဘူးပါတော့ Okay ကြိုက်တယ်ကျွန်တော်ကဘာလို့လဲဆိုတော့ကျွန်တော်အရင်ဆုံးမိတ်ကက်လေးလင်းနေရတယ်လေအခုမိတ်ကက်မလင်းအောင်တော့အားချတာအဲ့ဒါတော့အမတ်တရားပဲဗျာဟုတ်